မင်္ဂလာပါရှင်မက်ရှလာ၁၈ရက်တနင်္လာနေ့အတွက်ရွှေရံကုန်ရဲ့လှုပ်လှုပ်ရှားရှားရံကုန်သတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။အခုစတင်ဆက်ပေးမှာကတော့လိုအပ်ချက်ပေါ်မူတည်ပြီး CNG အယောင်ဆိုင်များအချိန်တိုးမြင့်ရောက်ချပေးမယ်ဆိုတဲ့သတင်း။ရံကုန်တိုင်းဒေသကြီးအတွင်းရှိ CNG အယောင်ဆိုင်များအနေနဲ့လာရောက်ဖြစ်တဲ့မော်တော်ယာဉ်များအစဉ်ပြေစေရန်လိုအပ်ချက်ပေါ်မူတည်ပြီးအချိန်တိုးမြင့်ဖွင့်လှစ်ရောက်ချပေးရန်စီစဉ်ထားကြောင်းစုစုပေါင်း CNG အယောင်ဆိုင်42ဆိုင်ရှိတဲ့အနက်39ဆိုင်မှာရောင်းချပေးနေခြင်းဖြစ်ကြောင်းသိရပါတယ်။ရှာရီပိတ်ထားသော CNG အယောင်ဆိုင်၂ဆိုင်တွင်ပုံမှန်ဖြည့်တင်းနေတဲ့မော်တော်ယာဉ်များကိုနှိစက်ရာ CNG အယောင်ဆိုင်များတွင်အလဲတကူဖြည့်တင်းနေစဉ်စီစဉ်ဆောင်ရွက်ထားကြောင်းလက်ရှိဖွင့်လှစ်တဲ့ CNG အယောင်ဆိုင်များမှာပုံမှန်အတိုင်းနေ့စဉ်နဲ့9နာရီမှည10နာရီအထိပိတ်ရန်မရှိအောင်ချပေးနေကြောင်းထို့သော CNG လာရောက်ဖြည့်တင်းတဲ့မော်တော်ယာဉ်များကြန့်ရှိနေပါကည17နာရီခွဲအထိလိုအပ်သလိုအချိန်တိုမြင့်ဖွင့်လှစ်ရောင်းချပေးရန်စီစဉ်ထားကြောင်းလည်းသိရပါတယ်ဒါအပြင် CNG အယောင်ဆိုင်များတွင်လျှက်စစ်တာအချိန်ပြည့်ရရှိစေရန်မော်တော်ယာဉ်သုံးတဘောတံငွေဌာနနှင့်ရန်ကုန်လျှက်စစ်တာဘေးကော်ပိုရေးရှင်း YSC တို့ဆွေးနွေးညှိနှိုင်းပြီး CNG အယောင်ဆိုင်များသို့သက်ဆိုင်ရာလျှက်စစ်တာအခွင့်အရေးများမှတိကျတာအလိုက်များတရားသွေးတက်ပြီးလျှက်စစ်တာများအချိန်ပြည့်ဖြန့်ဖြူးပေးနိုင်ရန်စီစဉ်ဆောင်ရွက်ထားကြောင်းလည်းသိရပါတယ်ရှင်ဆက်လက်တင်ဆက်ပေးမှာကတော့တက်မတ်ရွှေစီရောင်းဝယ်မလုပ်နိုင်ရင်ရရန်တတိပေးတဲ့တဲ့ပြပရွှေအယောင်းဝယ်လို့သူတွေနဲ့ရွှေဆိုင်တွေအားလုံး YGE ရဲ့တက်မတ်စင်းတို့အောင်မှာအယောင်းဝယ်မလုပ်နိုင်ပါကအယောင်းဝယ်ရက်ချဖို့ကိုရန်ကုန်တိုင်းဒေသကြီးရွှေလုံငန်းရှင်များအသင်း YGE ကအတိအပြထုတ်ပြန်ထားပါတယ်။မတ်လ16ရက်ကရွှေစင်းတို့တည်ငြိမ်စေရေးအထူးအစည်းအဝေးပြုလုပ်ခဲ့ပြီးတဲ့နောက် YGE ရဲ့ဆုံးဖြတ်ချက်ထုတ်ပြန်ခဲ့တာဖြစ်တယ်လို့သိရပါတယ်။ပြပစည်းကွက်မှာရွှေအယောင်းဝယ်လို့သူတွေနဲ့ရွှေဆိုင်တွေအားလုံး YGE ရဲ့တက်မတ်စင်းတို့အောင်မှာသာအယောင်းဝယ်ပြုလုပ်ဖို့နဲ့မလုပ်ပါကအယောင်းဝယ်ကိုရက်ချဖို့ဆုံးဖြတ်ချက်ချမှတ်ခဲ့တာလို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လက်တလုံးမှာတော့ကောလာဟလသတင်းအမှားမျိုးမျိုးတွေကြောင့်ပြပစည်းကွက်မှာရောင်းဝယ်သူတွေကစီကစားပြီးရွှေစင်းတို့ကိုဆွဲတင်ဆွဲချတာတွေပြုလုပ်နေတဲ့အတွက်ဌာနဆိုင်ရာတွေကစုံစမ်းစစ်ဆေးနေပြီးတော့အရေးယူဆမ်းမှုတွေပြုလုပ်သွားမှာဖြစ်တယ်လို့လည်း YGE ကထုတ်ပြန်ထားပါတယ်။မက်ရှလာ16ရက်နေ့လယ်ပိုင်းချိန် YGE ရဲ့ထုတ်ပြန်ချက်အရအခောက်ရွှေတစ်ကျသားကိုငွေကျပ်38သိန်း9000ကျော်ပေါက်ဈေးရှိနေတယ်လို့လည်းသိရပါပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့မြန်မာနိုင်ငံဆိုင်ရာဖက်နက်လုပ်ငန်းရှင်များအဖွဲ့ချုပ်ဖွဲ့စည်းရဲ့တင်မြန်မာနိုင်ငံအနှံ့အပြားကဖက်နက်လုပ်ငန်းတွေအလုံးပါဝင်တဲ့မြန်မာနိုင်ငံဆိုင်ရာဖက်နက်လုပ်ငန်းရှင်များကလစ္စတာအဖွဲ့ချုပ်ကိုမက်ရှလာ16ရက်မှာစတင်ဖွဲ့စည်းလဲကြောင်းသိရပါပါတယ်။အခမ်းအနားကိုမက်ရှလာ16ရက်မနက်9နာရီကရန်ကုန်တိုင်းဒေသကြီးမြောက်ကလာပါမြို့နယ်ဥက္ကလာသီရိသင်ကျောင်း Reality စာသင်တိုင်းမှာကျင်းပခဲ့တာဖြစ်ပါတယ်။လက်ရှိပြည်ရင်ဖက်နက်စုကမှတရုတ်နိုင်ငံနဲ့တခြားနိုင်ငံတွေကထုတ်တဲ့ဖက်နက်တွေကစေကွက်ဝေစုအများစုကိုရယူထားတဲ့အတွက်ပြည်ရင်ထုတ်ဖက်နက်တွေစေကွက်ပင်ရဖို့ကြိုးစားတော်မယ်လို့မြန်မာနိုင်ငံဖက်နက်လုပ်ငန်းရှင်များအဖွဲ့ချုပ်ကထဦးကညွန်းကပြောပါတယ်။ပြည်ရင်းထုတ်ဖွင့်တဲ့တွေဝယ်လူအားပုံမှန်မြင့်တက်လာနိုင်ဖို့အတွက်နှစ်နှစ်အတွင်း90ရာခိုင်နှုန်းပုံမှန်တိုးမြင့်ထုတ်လုပ်နိုင်ဖို့ဆောင်ရွက်သွားမယ်လို့လည်းသိရပါရဲ့ရှင်။ပရိသတ်များရှင်ကျွန်တော်ရှယ်ကုန်မီဒီယာကနေရန်ကုန်တိုင်းဒေသကြီးအတွင်းမှာဖြစ်ပေါ်နေတဲ့သတင်းဖြစ်စဉ်များကိုအချိန်နဲ့တပြေညီသိရှိနိုင်ရန်ထုတ်လင့်တင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။